ခိုင်မြေနယ်ဘူးတီတောင်အမ်းမြို့နယ်နဲ့မြေပုံမြို့နယ်နဲ့မောင်တော်မြို့နယ်ရှိစစ်ကောင်စီတပ်စခန်းများကိုအေအေကမယမနာအဓိကထိုးစစ်ဆင်တိုက်ခတ်နေပြီးအမ်းမြို့နယ်လုံးရွာအနောက်ဖက်တောင်ကျောတိုက်ပွဲများတွင်စစ်ကောင်စီဘက်မှ၄ဦးသေဆုံးခဲ့ကြောင်းအေအေကသတင်းထုတ်ပြန်ကြေညာခဲ့ပါတယ်ယခုရက်ပိုင်းများတွင်ရခိုင်တပ်မတော်ကဘူးတီတောင်ခမရ964တရင်ဌာနချုပ်အမ်းမြို့နယ်အတွင်းရှိတော်ဟင်းတောင်ပြူဟာကုန်းစခန်းပါဝင်ပတ်ဝန်းကျင်ရှိစခန်းတချို့မောင်းတော်ချိန်ချောင်းငယ်ကြားကျောက်စခန်းတို့ကိုတက်ခတ်သိမ်းပလျက်ရှိကြောင်းစခန်းကြီးများကိုအဓိကထားထိုးစစ်ဆင်လျက်ရှိကြောင်းအခြားသောစခန်းငယ်များကိုလည်းအပိသက်သိမ်းပရယူရေးအတွက်ကြိုးပမ်းလျက်ရှိကြောင်းသိရှိရပါသည်ဧပြီလ၁ရက်နေ့မှစတင်၍အကြမ်းမဆက်ကောင်စီဘူးတီတောင်ခမရ964တရင်ဌာနချုပ်စခန်းကိုစတင်ထိုးစစ်ဆင်တိုက်ခတ်နေကြောင်းဧပြီလ၂ရက်နေ့နံနက်6နာရီမိနစ်20ချိန်တွင်မြေပုံမြို့နယ်စင်ကြီးကျေးရွာအရှိတ်ဘက်ရှိစစ်ကောင်စီ250ခုစခန်းများကို၎င်းထိုးစစ်ဆင်တိုက်ခတ်ခဲ့ကြောင်းစစ်ကောင်စီကလေကြောင်းပစ်ကူများကိုအသုံးပြုပြီးအသေးအံခုခံကာကွယ်နေသည့်ဖြစ်အေအေကလည်းထိုးစစ်ဆင်၍တစင်ကြီးတစင်အရှိန်မြင့်လျက်ရှိသောကြောင့်တပ်ဖွဲ့များပြင်းထန်နေကြောင်းသိရှိရပါသည်။ထို့ပြင်မောင်တော်ချိန်ချောင်းတပ်စခန်းများကိုလည်းတရက်များရပ်တန့်ခြင်းမရှိဘဲဆက်လက်တိုက်ခတ်လျက်ရှိကြောင်းနှစ်ဖက်တပ်ဖွဲ့များပြင်းထန်လျက်ရှိကြောင်းမတ်လ31ရက်နေ့ညနေ3နာရီ5မိနစ်အချိန်တွင်အမ်းမြို့နယ်လုံရအနောက်ဘက်ရှိအကြမ်းဖက်စစ်ကောင်စီတပ်နှင့်ရခိုင်တပ်မတော်တို့ကြားတနအိခန့်တပ်ပွဲများကြာမြင့်သည့်ဖြစ်ပြီးစစ်ကောင်စီတပ်ဘက်မှစစ်သားမျက်မြင်၄ဦးသေဆုံးခဲ့ကြောင်းတွေ့ရှိရပါသည်စစ်ကောင်စီကအရတားပြည်သူများကိုပစ်မှတ်ထားတိုက်ခတ်မှုများလှုံ့ဆော်နေရမှာမတ်လ31ရက်နေ့ည8နာရီချိန်မြေပုံမြို့နယ်ကံထောင်ချင်းမြို့နယ်တွင်မူလတန်းလိုစတဲ့ကြောင်းကိုစစ်ကောင်စီကကြက်တိုက်လျင်ဖြင့်လာရောက်ပုံကျဲခဲ့သည့်ဖြစ်မူလတန်းလိုစတဲ့ကြောင်းနှင့်လူနေအိမ်လေးလုံးပျက်စီးခဲ့ကြောင်းသိရှိရပါသည်တို့ပြေဧပြီလ၂ရက်နေ့ညနေ 9:16 မိနစ်နဲ့28မိနစ်ချိန်တွင်မြေပုံမြို့နယ်ကန်းထောင်မြို့နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်ကဇလိရင်နစီဖြစ်ပုံကျဲတိုက်ခတ်၍အပြစ်မဲ့ပြည်သူ3ဦးသေဆုံးခဲ့ပြီးပြည်သူတို့ချို့အဓိကတရားရရှိခဲ့ကနေအိမ်နှလုံးထက်မနည်းမိလောင်ပျက်စီးခဲ့ကြောင်းသိရှိရပါသည်စစ်ကောင်စီတပ်နှင့်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်နေတဲ့မြန်မာနယ်စပ်အနီးမှာတရုတ်စစ်တပ်ကစစ်ရေးလက်ချက်မှုတွေစတင်လိုက်တယ်လို့ဟောက်ကောင်ချေးဆိုင်သတင်းတွေမှာဖော်ပြခဲ့ပါတယ်ဧပြီလ၂ရက်နေ့နဲ့3ရက်နေ့တွေမှာယူနန်ပြည်နယ်ထဲမှာတရုတ်မြန်မာနယ်နိမိတ်ထိစပ်နေတဲ့နေရာနှစ်ခုထဲမှာတရုတ်ဘက်ကနေစစ်ရေးလက်ချက်မှာဖြစ်ပြီးစစ်ရေးလက်ချက်ချိန်တွင်မှာတပ်မတ်နယ်မြေတွေကိုလူတွေဝန်းရောက်ခွင့်ပြုမှာမဟုတ်ဘူးလို့အတိအပြေပြောဆိုခဲ့ပါတယ်အဲ့ဒီစည်ရင်လက်ချက်မှုမှာတရုတ်စစ်တပ်ရဲ့ကုန်းချောင်းနဲ့ရေချောင်းလက်ချက်မှုတွေပါဝင်မှာဖြစ်တယ်လို့ပြင်းထန်တဲ့စည်ရင်လက်ချက်မှုတွေပါဝင်မှာဖြစ်တယ်လို့တရုတ်ပြည်သူလူမျိုးရေးတမတော်ကပြောရစဉ်ဝင်ရှိသူကပြောပြခဲ့ပါတယ် PLA ပြောခွင့်ရှိသူ Tim ဟာစစ်တပ်ဟာအရေးပေါ်အခြေအနေတွေအတွက်ပြင်ဆင်ထားပြီးနိုင်ငံတော်ရဲ့အချို့အခြားအနာနယ်စပ်တည်ငြိမ်ရေးနဲ့ပြည်သူတွေရဲ့အသက်အိုးအိမ်စီစဉ်လုံခြုံရေးအတွက်ကာကွယ်သွားမှာဖြစ်တယ်လို့ထုတ်ပြန်ကြမှာထည့်သွင်းပြောဆိုထားခဲ့တဲ့အကြောင်းလည်းသတင်းမှာဖော်ပြခဲ့ပါတယ်။တရုတ်မြန်မာနယ်စပ်မှာကချင်လူမျိုးရေးတမတော်ခရယေးနဲ့စစ်ကောင်စီတို့ကြားတပ်ပွဲတွေပြင်းထန်နေပြီးလက်နက်ကြီးကြီးနှလုံးတရုတ်ပိုင်နယ်ထဲသို့မတ်လ29ရက်နေ့ကကျရောက်ပတ်ကွဲခဲ့တယ်လို့မန်ဂျာရန်ဒေသခံတအုပ်က RFA ကိုပြောပြခဲ့ပါတယ်။ပြီးခဲ့တဲ့မတ်လ10ရက်နေ့ကလည်းစစ်ကောင်စီတပ်ကရိုက်စာကိုပစ်ခတ်ခဲ့တဲ့လက်နက်ကြီးတရုတ်နိုင်ငံထဲကျရောက်ပြီးနေတလုံးမီးလောင်ခဲ့တယ်လို့ဒေသခံတွေကပြောပြခဲ့ပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆွေးနွေးရှိသူကတော့အခုနှစ်ဇန်နဝါရီလ4ရက်နေ့မှာ2029စစ်စင်ရင်အတွင်းတရုတ်နိုင်ငံယူနန်ပြည်နယ်နတ်ဆန်ရွက်ထဲလက်နက်ကြီးချလို့တရုတ်နိုင်ငံသား5ဦးတရားရရှိခဲ့တယ်လို့ထုတ်ဖော်ပြောဆိုခဲ့ပါတယ်။တရုတ်ဆိုရဟာမြန်မာပြည်တွင်းမငြိမ်မသက်မှုတွေကြောင့်နယ်စပ်တည်ငြိမ်ရေးကိုပါဆိုရင်ကြောင့်မကြာခဏထုတ်ဖော်ပြောလေးရှိပြီးစစ်ကောင်စီနဲ့ညဝမ်းမဟာမိတ်လက်နက်သုံးဖွဲ့အကြားမှာဂျာဝင်ဆွေးနွေးညှိနှိုင်းနေတာတွေလည်းရှိခဲ့ပါတယ်။ဆက်လက်ရေးတင်ဆက်ပေးသောမဲ့သတင်းကတော့မြန်မာ29ဦးလိုက်ပါလာတဲ့ရင်းတစီထိုင်းမှာတိမ်မောက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ထိုင်းနိုင်ငံအနောက်ပိုင်းခရိုင်ထဲမှာတရားမဝင်ဝင်ရောက်ဖို့အတွက်ကြိုးစားနေတဲ့မြန်မာနိုင်ငံသား29ဦးလိုက်ပါလာတော့ကတစီဧပြီလ1ရက်နေ့ကတိမ်မောက်ခဲ့ပြီးအဲ့ဒီထဲမှာ14ဦးတရားရရှိခဲ့တယ်လို့ဖော်ပြခဲ့ပါတယ်။ဆန်ကလာပူရီခရိုင်ရတဖွဲ့ဝင်ပြောဆိုချက်များအရအဲ့ဒီရင်မောင်းမှလိုက်ပါလာတဲ့မြန်မာနိုင်ငံသား29ဦးထဲမှာ14ဦးကထိခိုက်ဒဏ်ရာရရှိခဲ့ကောင်းအဲ့ဒီထဲမှာ5ဦးကတော့ဒဏ်ရာပြင်းထန်တယ်လို့ဆိုပါရတယ်။အဲ့ဒီရင်မောင်းမှလိုက်ပါလေသူအလုံးကိုမြန်မာပြည်သူပြန်ပို့မှဖြစ်တယ်လို့လည်းခရိုင်ရတဖွဲ့ဝင်တွေကပြောပြခဲ့ပါရတယ်။သူတို့ဟာမတ်လ31ရက်နေ့ညမှာထိုင်းနယ်စပ်ကိုချင်းလင်းဖြတ်ကျော်ဝင်ရောက်လာခဲ့ပြီးနောက်အဲ့ဒီကားနဲ့တဆင်ထိုင်းနိုင်ငံထဲသို့ဝင်ဖို့အတွက်ကြိုးစားတာဖြစ်ပြီးရင်တိမ်မောက်ချိန်မှာတော့ရင်မောက်ကထွက်ပြေးလွတ်မြောက်သွားခဲ့တယ်လို့ဘန်ကောက်ပို့စ်တင်မှာဖော်ပြခဲ့ပါတယ်။မြန်မာပြည်တွင်းချင်းနေရီကြောင့်ထိုင်းမြန်မာနယ်စပ်တစ်လျှောက်လုံခြုံရေးတွေတိုးမြင့်ထားတဲ့အကြောင်းထိုင်းစစ်တပ်နဲ့ကြေညာထားခဲ့တယ်လို့ထိုင်းချေဆိုင်မြန်မာလုံတမားရေးကူညီပေးနေသူက RFA ကိုပြောပြခဲ့ပါတယ်။
စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေအသက်သွင်းပြီးနောက်ထိုင်းနိုင်ငံကိုတရားဝင်ဖြတ်ကျော်ဖို့ကြိုးစားနေကြတယ်မြန်မာနိုင်ငံသားတွေဆက်လက်ဖမ်းဆီးခံရပြီးမတ်လအတွင်းမှာပဲဖမ်းခံရသူ1000ကျော်နီးပါးရှိတယ်လို့ထိုင်းသတင်းဖော်ပြနေတဲ့သူတွေကကိုးကားပြီးအလို့သမားရေးကူညီပေးနေတဲ့သူတွေကပြောပြခဲ့ပါတယ် အရာချစ်တရုတ်နိုင်ငံကိုမြန်မာနိုင်ငံနဲ့အင်းနီချင်းကောင်အဖြစ်ရှုမြင်တဲ့သူတွေနဲ့ပါခဲ့ကြောင်းISPမြန်မာဖွဲ့ကဧပြီလ2ရက်နေ့ဒီကနေ့မှာလူမှုစစ်တမ်းမှာဖော်ပြခဲ့ပါတယ်လူပေါင်း240ကိုမေးမြန်းကလူမှုစစ်တမ်းကောက်ခံတာဖြစ်ပြီးဖြည့်ဆို့သူ50လေးရာခိုင်နှုန်းကတရုတ်ဟာအင်းနီချင်းကောင်မဟုတ်ဘူးလို့ရှုမြင်ကြတာပါ တရုတ်ဟာမြန်မာနိုင်ငံကိုဒီမိုကရေစီနိုင်ငံဖြစ်နေမမြင်လို့ပဲအာဏာရှင်စနစ်ဖြစ်နေတာမြင်လို့တယ်လို့စစ်တမ်းထဲမှာပါဝင်သူ60ရာခိုင်နှုန်းကယူဆခဲ့ပြီးမြန်မာပြည်တွင်းရေးကိုတရုတ်ကနေဝင်ရောက်ဆက်ဖက်နေတယ်လို့86%ကယုံကြည်နေခဲ့ပါတယ်။ဒါပြင်ရှမ်းပြည်နယ်မြောက်ပိုင်းကတိုင်းရင်းသားလက်နက်ကိုင်တွေကိုတရုတ်လွှမ်းမိုးနေဆဲဖြစ်တယ်လို့စစ်တမ်းထဲမှာပါတဲ့လူတစ်ဝက်ကျော်
ါတယ်။စစ်တမ်းဖြည့်သူတွေထဲမှာနိုင်ငံရေးသမားတွေ၊စီးပွားရေးသမားတွေ၊ထင်ရှားကြွန်ကြားနေတဲ့သူတွေ၊အရက်ဖက်အဖွဲ့အစည်းတွေနဲ့လက်နက်ကိုင်တွေပါပါတယ်လို့ ISB မြန်မာရဲ့ထုတ်ပြန်ချက်မှာဖော်ပြခဲ့ပါတယ်။ဆက်လက်ရတင်ဆက်ပေးသွားမယ့်သတင်းကတော့စစ်ကောင်စီတပ်ခိုက်မှုကြောင့်မက်လာတွင်ဖပွန်ဒေသခံအရက်သား9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ကရင်မျိုးသားစီယုံ KNU တမဟာငါထိန်ချုပ်နေမြေကရင်ပြည်နယ်ဖောင်ပုံမြို့နယ်မှာမက်လာအတွင်းစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့လေကြောင်းကနေတိုက်ခိုက်ခဲ့တာကြောင့်အကောင်ဝင်ဆောင်တဟုပါဝင်ကိုဦးသေဆုံးခဲ့တယ်လို့ KNU တမဟာငါကဧပြီလ၂ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်။မက်လာအတွင်းစစ်ကောင်စီတပ်နဲ့ KNU တမဟာငါလောက်ခံတပ်တွေကြားနှစ်ဘက်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအရက်သားတွေနေထိုင်တဲ့ရွာတွေနဲ့တောင်ယာလုပ်ငန်းခွင်တွေအတွင်းလက်နက်ကြီးတွေနဲ့42လုံးပစ်ကတ်ခဲ့တယ်လို့ drone တွေတိုက်လေယာဉ်တွေနဲ့ပုံအကြီးငယ်စုစုပေါင်း 1,500 နီးပါးကျဲခဲ့တယ်လို့ဆိုပါတယ်။အဲ့ဒီပစ်ကတ်တိုက်ခိုက်မှုတွေကြောင့်ဖုန်ကြီးတစ်ပါးနဲ့ကိုဝင်ဆောင်တအုပ်ပါဝင်စုစုပေါင်းအရက်သား9ဦးသေဆုံးခဲ့တယ်လို့ဖုန်ကြီးတစ်ပါးနဲ့အရက်သား30ဦးဒဏ်ရာရရှိခဲ့တယ်လို့လည်းပြောပြခဲ့ပါတယ်။မက်လာတွင်မှာတိုက်ပွဲတွေကြောင့်တမဟာငါးနဲ့မြေဖပွန်ဒေသမှာအရက်သား 1,600 ကျော်ဘေးလွတ်ရာထွက်ပြေးတင်းရှောင်နေရတယ်လို့ဆိုပါတယ်။နှစ်ဖက်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကပိုကြီးစင်နှုတ်ပါဝင်42ဦးသေဆုံးခဲ့ပြီး55ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဘက်ကလည်း10ဦးသေဆုံးခဲ့ပြီး14ဦးဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ကြမှာရေးသားဖော်ပြခဲ့ပါတယ်။စစ်ကောင်စီနဲ့ KNU တပ်ဖွဲ့ဝင်တွေသေဆုံးဒဏ်ရာရရှိခဲ့တဲ့အတွက် RFA နေနဲ့တရားတင်မပြုနိုင်သေးပါဘူး။ဒီထုတ်ပြန်ချက်တွေနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရပိုကြုံမှုကြီးစောမင်းထွန်းကို RFA ကမေးမြန်းဖို့စူးစမ်းခဲ့ပေမဲ့လက်ခံဖြေဆိုထားခြင်းမရှိသေးပါဘူး။မတ်လ28ရက်နေ့ကနေစတင်ပြီးဖပုံမြို့နယ်ကို KNLA